2022ခုနှစ်ဧပြီလ16ရက်နေ့ကဖွဲ့စည်းလိုက်တဲ့မြို့သားညီညွတ်ရေးအစိုးရကိုပြည်ရင်းပြည်ပအဖွဲ့အစည်းအသီးသီးကထောက်ခံကြိုဆိုကြောင်းသဘောထားတွေထုတ်ပြန်ခဲ့ကြပါတယ်။ထောက်ခံကြိုဆိုတဲ့အဖွဲ့တွေကတော့ Rowan Development Association, Kachin Alliance နဲ့ Lisu National Organization, Kachin Political Interim Coordination Team KPIT, KNU Concern Group,မွန်အမျိုးသားကွန်ရက်ဇိုမီတော်လှန်ရေးတပ်မတော်အရှေ့ပိုင်းတိုင်းတောင်းနိုင်ငံရေးအတိုင်းပင်ခံကောင်စီ TPCC နဲ့ပြည်ထောင်စုအဆင့်အရက်ဖက်အဖွဲ့အစည်းများငြိမ်းချမ်းရေးဖိုရမ်ကော်မတီတို့ပဲဖြစ်ပါတယ်။ Rowan Development Association, Kachin Alliance နဲ့ Lisu National Organization တို့သုံးဘွဲ့ရဲ့ပူးပေါင်းထုတ်ပြန်ချက်ထဲမှာတော့မြန်မာပြည်သူလူထုတရေလုံးလိုလားတောင်းတနေတဲ့ပင်လုံဂရိကွေ့ကိုအခြေခံတဲ့ Federal Democracy ပြည်ထောင်စုကိုအပြည့်အဝဖော်ဆောင်နိုင်လိမ့်မယ်လို့ယုံကြည်တဲ့အကြောင်းဖော်ပြထားတာတွေ့ရပါတယ်။အဲ့ဒီလိုပဲကချင်း Political Interim Coordination Team KP ရဲ့ထုတ်ပြန်ချက်မှာအမျိုးသားညီညွတ်ရေးအစိုးရရဲ့တိုင်းရင်းသားကိုယ်စားလှယ်များပါဝင်လာတဲ့အတွက်ရဲ့ကချင်းအမျိုးသားကိုယ်စားလှယ်များကိုဖိတ်ခေါ်ခဲ့တဲ့အတွက်ရဲ့ဝမ်းသာဂုဏ်ယူရကြောင်းရည်သားထားသလို Federal Democracy ပြည်ထောင်စုကိုစွန့်စွန့်တမန်အကောင့်ထဲပေါ်ဆောင်ရွက်ကြမယ်လို့လည်းဖော်ပြထားပါတယ် KNU Concern Group ရဲ့ထုတ်ပြန်ချက်ဟာလေဒီမိုကရေစီရေးတိုင်းရင်းသားတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ပြည့်ဝရှိတဲ့ Federal ဖွဲ့စည်းပုံအခြေခံဥပဒေတရက်ပေါ်ပေါက်စေပြီးစစ်မှန်တဲ့ Federal ပြည်ထောင်စုကြီးအမြန်ဆုံးအကောင့်ထဲပေါ်တည်ဆောက်သွားရန်မျှော်လင့်တဲ့အကြောင်းထည့်သွင်းရေးသားထားပါတယ်မွန်အမျိုးသားကွန်ရက်ရဲ့ထုတ်ပြန်ချက်မှာတော့အမျိုးသားညီညွတ်ရေးအစိုးရ၏စစ်အာဏာရှင်စနစ်ဖျက်သိမ်းရေးဒီမိုကရေစီရရှိရေးနဲ့တိုင်းရင်းသားလူမျိုးအလုံး၏တန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိသောဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးမှာမွန်အမျိုးသားကွန်ရက်ကလက်တွဲလှုပ်ဆောင်သွားမယ့်အကြောင်းကြေညာထားပါတယ်ထို့အတူပဲဇိုမီတော်လှန်ရေးတပ်မတော်အရှေ့ပိုင်းတိုင်းအနေနဲ့ကလည်းပြည်သူလူထုတရေလုံးကတခဲနဲ့ရွေးကောက်တင်မြောက်ခဲ့တဲ့အနိုင်ရလွတ်တော်ကိုယ်စားလှယ်အများစုနဲ့ဖွဲ့စည်းထားတဲ့ CRPH နဲ့၎င်းတို့အဖွဲ့ဆွေးနွေးမှုရလဒ်တွေကိုဆက်လက်အတိမတ်ပြုဖော်ဆောင်လျက်ရှိကြောင်းအမျိုးသားညီညွတ်ရေးအစိုးရပြည်သူကာကွယ်ရေးတပ်မတော်တာဝန်များကို၎င်းတို့လှုပ်ရှားနေမြေများဖြစ်တဲ့ကဘောချိုင်ဝမ်းနဲ့ချင်းပြည်မြောက်ပိုင်းတို့မှာထမ်းရွက်တောင်းဝင်ယူနိုင်ဖို့အကောင့်ထဲပေါ်ဆောင်ရွက်လျက်ရှိတဲ့အကြောင်းဖော်ပြထားပါတယ်။ဒါအပြင်တအောင်နိုင်ငံရေးတိုင်းပင်ခံကော်မတီ TPCC ရဲ့ကြေညာချက်မှာတအောင်တမျိုးသားလုံးရဲ့ကိုယ်စား TPCC ဟာအမျိုးသားညီညွတ်ရေးအစိုးရ CRPH နဲ့အမျိုးသားညီညွတ်ရေးတိုင်းပင်ခံကောင်စီတို့နဲ့တော်လှန်ရေးပန်းနိုင်အောင်မြင်တဲ့အထိပူးပေါင်းဆောင်ရွက်သွားမယ်လို့ထည့်သွင်းရေးသားထားပါတယ်။ဆက်လက်ပြီးပြည်ထောင်စုအဆင့်အရက်ဖက်အဖွဲ့အစည်းများငြိမ်းချမ်းရေးဖိုရမ်ကော်မတီကထုတ်ပြန်တဲ့ကြေညာချက်မှာအမျိုးသားညီညွတ်ရေးအစိုးရဟာမြန်မာနိုင်ငံရေးသမိုင်းမှာမပေါ်ပေါက်ခဲ့ဘူးသေးသောလူထုကိုစားပြုမှုရရှိထားတဲ့တိုင်းရင်းသားများစုစည်းညီညွတ်စွာပါဝင်တဲ့အစိုးရဖြစ်တဲ့အကြောင်းတိုင်းရင်းသားပြည်သူများညှော်လင့်နေကြတဲ့နေဦးတော်လှန်ရေးရဲ့အောင်မြင်မှုအသီးအပွင့်စတင်ဖူးဖွင့်လာတဲ့အထိတ်မှန်အဖြစ်ရှုမြင်ကြောင်းစသဖြင့်အမျိုးသားညီညွတ်ရေးအစိုးရ NUG ကိုထောက်ခံကြောင်းကြီးညာချက်များအသီးသီးထုတ်ပြန်ခဲ့ကြပါတယ်။